လာမယ့်ဖြစ်ရွေးရောက်ပွဲလွတ်လပ်ပြီးတရားမျှတမှုရှိဖို့အတွက်အာဏာရပါတီရဲ့မဟုတ်မှန်တဲ့လုပ်ရည်တွေရှိလာခဲ့ရင်ဒီမိုကရေစီအင်အားစုတွေစုပေါင်းပြီးတရားစွဲနိုင်ဖို့အတွက်မတ်လ၂၂ရက်နေ့ကရန်ကုန်မြို့မိကာစာဟိုတယ်မှာဆွေးနွေးခဲ့ပါတယ်။အာဏာရပါတီတွေပြည်သူ့ဝန်ကြီးလွယ်တုံကိုဂျိုးရှာတတဖြစ်ခဲ့ရင်ဘာရီလောက်ကြမှာလဲ။တွေးကောက်ပွဲစီရင်ရေးကာလမှာပြည်သူ့ဝန
ါတီကကုသလေ25ရောက်ကျော်နဲ့ဆွေးနွေးခဲ့ပါတယ်။လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့တွန်းပို့နိုင်မြသောအရာအလုံးကိုဖော်ထုတ်သွားမှာဖြစ်ပြီးမဲပေးခွင့်ရှိသူတွေမဲပေးနိုင်မှုနဲ့စစ်မှန်တဲ့ရေးတွက်ဖြစ်ရေးလုပ်သွားမယ်လို့ကိုမျိုးရံတော်သိန်းကပြောပါတယ်။နှစ်ပေါင်းများစွာနောက်ကျကျန်နေတဲ့မြန်မာပြည်ဟာအပြောင်းလဲအတွက်စိန်ခေါ်မှုကြီးတဲ့2015ရွေးကောက်ပွဲမှာမပြောင်းလဲရင်တော့တိုင်းပြည်ပြောင်းလဲဖို့မလွယ်တော့တာကြောင့်တားဆီးမြေဆက်အတွက်လုပ်ရမယ်လို့သူကဆိုပါတယ်။မြန်မာနိုင်ငံသည်ခေအောက်ကြောင်ကြဖြစ်မြန်မာမျိုးစွာကြာနေပြီ။နော်2015မှာကျွန်တော်အပြောင်းလဲမဖြစ်ဘူးဆိုရင်နောက်ကိုကျွန်တော်တို့ညှော်လင့်လို့မရတော့ဘူး။တနင်္ဂနွေမှာလုံးမရှိတဲ့နိုင်ငံသားအားလုံးအနေနဲ့ဒါကငါတို့တားဆီးမြေဆက်ကဘောပါလားလို့သိထားဖို့လိုတယ်။ရက်ွက်ကြီးရွာမြို့နယ်ဆင်ရွေးကောက်ပွဲကော်မရှင်တွေကစပြီးအနာလွမ်းမှုမှုတွေရှိနေလို့တရားမျှတမှုမရှိမှစိုးရိမ်နေတဲ့ဥယောတကဥသိမ့်စိန်ပြောတဲ့အတိုင်းပဋိပက္ခတွေရှိနေရင်ရွေးကောက်ပွဲမကျင်းပနိုင်မှစိုးရိမ်နေလို့ဆိုပါတယ်။အစိုးရကဝန်ထမ်းခံပြီးစီးယုံနေတဲ့ကိစ္စတွေရှိပေမဲ့လူမျိုးစုခြေခံတဲ့ဒေတာတွေမှာကိုယ့်လူမျိုးပဲအဓိကကျတယ်ဆိုတာဒေတာခံတွေနားလည်တယ်လို့ပြောပါတယ်။တို့လူမျိုးကိုယူပြီးမှခေါ်ပြီးမှတို့ရဲ့ဝန်ထမ်းအနေနဲ့တို့၎င်းတို့ခံပြီးမှတို့စီးယုံခိုင်းတဲ့အပိုင်းတွေမှာလည်းအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်တို့လူမျိုးစုကိုအခြေခံပြီးမှလှုပ်ရှားတဲ့အခါမှာတဖြည်းဖြည်းနဲ့ကိုယ့်လူမျိုးအတိကကြပါလေဆိုတဲ့အကြောင်းတရားလေးတွေတဖြည်းဖြည်းတည်လာပြီးဖြစ်တဲ့အတွက်ပေါ့နော်အများကြီးတဖြည်းဖြည်းအခြေအနေကောင်းလာမယ့်အနေအထားမှာရှိပါတယ်နိုင်ငံရေးအခြေအနေတွေကပြဿနာတွေခဏခဏဖြစ်နေတာကြောင့်ရှမ်းပြည်နယ်မှာလည်းနောက်ထပ်မဖြစ်နိုင်ဘူးလို့ပြောလို့မရတာမို့2015ရွေးကောက်ပွဲဖြစ်မဖြစ်တွေးဟဖြစ်နေတယ်လို့ပြည်တော်စုပအုပ်မျိုးသားဖွဲ့ UNPO ကထွေထွေတွင်မူခွန်ဆိုးမြင့်ကထောက်ပြပါရယ်။နေစုံနယ်ပြားမှာအာဏာလွှမ်းမိုးမှုတွေရှိနေလို့ဒီမိုကရက်တစ်အင်အားစုတွေလောက်ရမယ့်ကိစ္စတွေအများကြီးရှိပါတယ်လို့ပြောပါရယ်။ကျွန်တော်တချို့နယ်စုံနယ်ပြားမှာကျွန်တော်တို့တိုင်းရင်းသားမိဘပြည်သူတွေကခုနပြောတဲ့လက်နက်ကန်အားစုတွေနဲ့ထိတွေ့ဆက်ဆံတဲ့အပိုင်းမှာအများကြီးရှိနေသေးတယ်လေ။နေစုံနယ်ပြားမှာဆိုလို့ရှိရင်စေတအာဏာပိုင်တွေကဩစာအာဏာတွေဒီလေလဲလွှမ်းမိုးနေတဲ့အပိုင်းမှာဒီရှိတယ်ရှိတယ်။ဆိုတော့နံပါတ်၁ကတော့လွတ်လပ်မြတ်တာဖို့လွတ်လပ်မြတ်တာတဲ့ရေကောပွဲဖြစ်ဖို့ကတော့ကျွန်တော်တို့တော်တော်လေးကိုဒီဒီမိုကရက်တစ်နေအစုတွေအနေနဲ့လုပ်ယူရမယ့်ပိုင်းမှာရှိတယ်ပေါ့လေစောင့်ကြည့်လေ့လာနိုင်မယ့်ပိုင်းမှာလုပ်ယူရမယ့်ပိုင်းမှာအများကြီးလိုအပ်နေတယ်ပေါ့အဲဒီလိုမျိုးပဲမြင်တယ်ပေါ့လေ